그냥 막 떠가지고 약간 전 처맞다. 你的要拿明白了？你呀，大家比个嘛都做得。打的臭味吧？臭味，臭。发现了，发现了。没有没有，发现。我看着没有发现。我看着没有找过。您老哇，好 ，OK。马路古奈伊昨天啊，古奈伊昨天是哪伊？是七七吧？幺七七七吧？是啊，啥罗？木椒板椒板梅，贝类板嘞，吉他板嘞，我板梅个皮板嘞，吉他板嘞。幺啦。แต่เวลท่องตรงยาวะปาเซได้หรอปาเซเล่ดูดูไปแต่ทีนี้จันจันจะรอเล่นแทนไม่ดีที่ขายในประเทศเยอะใจมาเราสีแดงตรงเนี้ยโอ้พี่ซีอะเราเนี่ยนี่ไปตรงหนาวะอาเก้าหนี่ไปตรงด้วยด้วยเสด็จนาท่าได้ด้วยสอที่ผู้ชายที่ดอกลูกยอมยาวีดอกยาวเก้าหนี่ละบ่มาเราแต่ชิมูดอกดีกว่าท่าเลย
တက်ရှင်းစားထားတယ်ပစ္စည်းလဲပဲစီပါ냐အကုန်အတိတ်အကောင်းလေးတွေပဲတုံးထားတဲ့အတွက်စားသုံးသူတော်တော်များများကြိုက်ကြပါတယ်တော်တော်လဲအားပေးကြတယ်ချို့ကတော့ချို့မို့မတော့တော့ပါလဲရှိရလေအဟုတ်တယ်ချို့ချာတော့မစားချို့ချာချို့မစားတဲ့လူကြတော့အမားတော့ပစုံချောင်းကိုပို့ပြီးတော့အဓိကထားပြီးတုတ်ပေးတယ်အဲ့လိုမျိုးကြတော့ချို့မို့မထဲ့နဲ့ချို့မို့မစားဘူးဆိုရင်သူ့အတွက်ကြတော့သူ့အတုတ်ထဲကိုပစုံချောင်းပို့ထည့်ပေးရပေါ့ပစုံချောင်းကိုချို့မို့အစားသုံးပေးတယ်ဟိုခနောမို့တွေပါတော့မသုံးဟိုချို့အများစုချို့ဆရာစားတယ်ဆိုရင်တော့ပုံမှန်ပေါ့ဂျိုရီယာချို့မို့ပဲသုံးတယ်တန်တန်ကြလေတော့ဝဲလာဟုတ်ကဲ့ပါသားလေးကငဖေပါ။အာငိုဥ။အတချို့ကြတော့တို့ရနန္နမင်းတို့ပါတို့ကြတော့တို့ကြိုက်တို့ထဲစားကြတာပေါ့။အော်ပမ်ပမန်တော့အရင်တော့နှလုံးထဲတယ်အခုနောက်ပိုင်းကျတော့တစ်လုံးပဲထဲတယ်။အာကြာစစ်ချက်加上这里，买个回屋烫东，烫东窑啊。都搞这种棉棉手的。好的，都棉棉的手的。加上这多少？这里钱不老多够的。啊，我说的，咱这外单那些老多够，某些那伢的手艺呢，某伢钱的少不？好一样手艺呗，那外单伢子也老吃了，我说的外单的少。ရန်ဒီကင်းချက်ချက်ဆိုတပိတ္တာ50လောက်တော့ကုန်တော့မတနေ့ကိုပြဲမြ။ဆိုတော့ဟိုပါလေ delivery ပါရရောရှိတာ။ delivery ရှိတယ်အမဟိုဒီမြင့်တော့မချိတ်ထားဘူး။ချိတ်ထားပဲနဲ့ဟိုအနေရှိတယ်။ကောင်လေးတွေနဲ့လာပြီးတော့သူတို့ကပြောထားတာရှိတယ်။ကြလို့အဝေးကမှားရင်တော့အဲ့ကောင်လေးတွေဖုံးဆက်ရင် delivery နဲ့ပို့ပေးတယ်။ပို့ပေးတယ်သူတို့ဒါတော့လလီကတော့ပေးရတာပေါ့။ဆန်တက်ကနာမည်ကျွတ်တာ။တောင်သားတော့ဝိတ်ကတော့သိကြမှာပဲ။တခြားဝေးရတယ်ရောဘယ်ရတယ်ဝေးကြတာလဲ။ဟိုတချို့ဆို delivery ဟိုစမ်းချောင်းအထိမှားတယ်။ delivery က3000ပေးမယ်ပို့ပေးပါဆိုပြီးတော့အဲ့လိုမျိုးလူတွေလည်းရှိတယ်ပို့ပေးတယ်အမပို့ပေးတယ်အခုချိန်ကြီးလည်းမှားတယ်ပို့ပေးတယ်မြင်းဒီကုန်းလဲတဲ့တာဂေတာပဇွန်တောင်ဘိုးတထောင်အဲ့ဘက်တရားနေပြီးတော့ဖုန်းဆက်ပြီးတော့မှားတယ်မှားပြီးတော့ပို့ပေးတယ်ဒါကြီးကနည်းနည်းနဲ့ပဲလျှောက်ပြီးတုတ်လေးဟုတ်ကဲ့ပါမကြီးစီးလေးလည်းနည်းနည်းပဲဒါလျှောက်ပြီးတုတ်ชาวตีตกแท้มาอมมาตกแน่วะอยู่ยะไข่ตกอะอะสุลุงเหงก็ยะไข่ตกซาเลยทีเฉิงอ่ะชาวตีเนเนอะเยถั่วเฉิงဖြစ်သွားปုံมันแม้ตกไล่มั้ยเนาะพาลีเนี่ยนะถ้าก็ชาวตีได้งะปิบ่ဒါမြေပဲမဟုတ်ပဲမဟုတ်ဒါစီမြေတိမဟုชอบดีตกป่ะถ้าสุดตะเว้ยบลาบถ้าชอบดีตกก็ตะเว้ยตะถาถ้าเนี่ยโหลำเมษายนี่เนี่ยซีนูอ่ะติดอยู่เว้ยเนาะไอ้ตึกบกว่าลำเมษายนี่ซีนูแล้วเว้ยရှိတယ ကလူငယ်အများစုကြိုက်တဲ့ငဖဲရခိုင်တုတ်ပါငဖဲအစတုတ်တွေပါလေရတယ်
တက်ကတော့ဒါရောက်မလက်ရာတိုင်းဆက်တာဆိုဒီတော့ရောက်မလက်ရာတော့မလက်ရာပဲအဲဒီယာတွေလည်းရောက်မလက်ရာတွေအများကြီးပဲပါတယ်ဒါတော့လူငယ်အများစုကြိုက်တဲ့ငဖဲရခိုင်တုတ်လေးပဲအကျန်းတုတ်လေးလို့ခေါ်ကြတယ်။တပွဲကိုဘယ်လောက်ဒါ1100ပါဒါ1100 1100ငဖဲရလဲငဖဲအစ်စ်ပါငဖဲအစ်စ်ပြအာမခန်နေကြိုက်ကောကြိုက်ရတာ1100အာဆိုတော့ဒီကဆိုတော့နှဲနေလိုက်ရောင်းနေဈေးနှုန်းနဲ့သွားပြီးတော့ကြိုက်နေလားဟုတ်လားဒီလောက်ကိုဆိုတော့အဲ့ဟာလေးနဲ့ပတ်သက်ပြီးတော့ပြောပြပါဦး။ငဖဲရလဲငဖဲအစ်စ်ပဲတုံးတာအစားတဲ့လူတွေအများစုသိပါတယ်ငဖဲအစ်စ်နဲ့ပဲသုံးပြီးတော့ကြောင်းထားတာပါဈေးနှုန်းကကြတော့ဒီဈေးနှုန်းလေးနဲ့ကြတော့ခုဆိုင်ငန်းကားနဲ့ပါနေကြတော့ဒီလိုပဲပေါ့ထိန်းထားရတယ်ပေါ့အကိုက်ကြီးရတယ်လို့မဟုတ်ဘူးပေါ့လေဒါဆိုတနေ့နေ့ပွဲဘယ်လောက်လောက်သုတ်ပါလဲအဲ့ဒါကြတော့ပုံမှန်တော့မရှိဘူးပေါ့အဖေကတနေ့ပြန်မြရတော့တရတပိဒါ20ပိဒါ50အဲ့လောက်တော့ပုံชาวดีกาตะนี่โหยาวอะไรนี่สุ10ลงบ่ลงบ่แล้วมูตีดาบ่ชาวดีตกจ้ะတော့ชาวดีอนุเตเต้ဆိုရင်တော့10ลงอัถတော့ရှိอ่ะบ่จักอะตาจิเป้ตกดาตกดีจ้ะนะอะสะอะหักก็ยีดีเลยหอดเด้หอดเด้อะไรอะสะโหไล่ยาขึ้นเนี่ยโหมันขึ้นเนี่ยถ้าอตกก็จ้ะแล้วไล่ยาตูเลยဆိုပေမဲ့ซ้าได้หลูบอมูดีပြီးတော့ตกไปย่าတော့ပေါ့ชั่วจ้ะฉิงกันเสร็จไจ้တယ်ชั่วจ้ะอฉูไจ้တယ်ชั่วจ้ะတော့ปုံมันนี้ลงไปบาဆိုเอาหลูမျိုးซ้าหลูเยอไจ้ก็เลยหมัดท่าได้เลยเนี่ยน้อถ้าไปมาอม่าชื่อล่ะอม่านี่กินบายานี่ชื่อดิชื่อดามาดิจะตาอุปมาลิเว้ตกไล่มาเนาะถ้าจะตาตกป่ะจะเรียกจะตาตกป่ะจะตาพม่าตกเลยป่ะตะบวยโตตัว1600ป่ะลงอตาดิตาจีเว้ยอตาเว้ยตรงดิแม่กูบาได้ป่ะทีเดิมมาจะตามาจะตนป่ะมั้ยคันจินทีป่ะแล้วพี่รอเป้หมกป่ะเลยเมยเป้หมกป่ะไททามินโตกะดะปิตะตะมยาธีเว้ต้องดิโหอเยดิหัวดิแล้วไม่ต้องตะไม่ต้องแต่อะตกกะตะมยาธีเนี่ยหม่วยတော့ปูပြီးတော့อะยาตาရှိอ่ะบ่ชั่วจ้ะတော့ชอบธีโหอเยดิบาดิต้องดิไอ้นี่มาอะยาตากว่าธีดิเออซะตัวจ้ะรองะปี้งะปี้ท้องท่าได้งะยกตี้โหท้องท่าดาบ่งะยกตี้ท้องนี้เนี่ยปะซุนจอกกะลีเนี่ยอป่ออ่งานอฉินนี้เว้ยตาลีโหเลยลุไตตลอดมาจ้ะปี้อ่ะกูไหลลงไม่ปี้อ่ะมาหอดเด้ดาเรียจะไข่ทําไม้ตกป่ะจะอุยะโหอปอที่ไม่อยาก
ဒါကရခိုင်သမင်းတုတ်လေးပါဟုတ်ဒါကြတော့ဒါရခိုင်သမင်းတုတ်ဒါတပွဲကို1000ဟုတ်ဘူး1500ကျောင်းမီရခိုင်သမင်းတုတ်ကျုပ်နဲ့ရ1500ဟိုမှာစက်သားနဲ့ရတယ်ငဖယ်နဲ့ရတယ်အမဲကျော်ရှိတယ်စက်သားအမွှားကျော်ရှိတယ်သူတို့နဲ့ကြတော့စက်သားငဖယ်နဲ့ကြတော့2000အမဲကျော်နဲ့ကြတော့2200ဒါလေးကိုလည်းအမဲကျော်နဲ့ကြိုက်များတယ်ရခိုင်သမင်းတုတ်ဟုတ်တယ်ဒါတော့ကိုယ့်လက်ရပေါ့ထတ်တိုးတဲ့မီနူးထဲပါပါတော့နဲမှာပေါ့နော်ဟိုယောဂနဲ့ပါနေဆိုအဲ့ဒီခါတော့စိတ်တက်ကြတဲ့ဘက်ပါရှိတာပေါ့စိတ်တက်ကြတာမှာတော်တော်ယူကြတာပေါ့။အဲဆိုတော့ဒီခန်းကားတို့ဒီလူသမားကားတို့ကကြတော့ဈေးမရောက်ရင်ဘယ်ရရမလဲ။အဲ့လိုမျိုးပေါ့။အဲ့ဒါတွေကတော့စိတ်ကြီးရတဲ့နေ့အများကြီးပေါ့။ကိုဗစ်ကာလမှာဘယ်တော့ပိတ်လိုက်ရလဲ။အမားတို့တလားကြော်ကြော်ပိတ်တယ်။ဒါနောက်ပိုင်းကျတော့ပါဆယ်လေးတွေပြန်ရောင်းတာပေါ့။အော်ဒါဒလီလေးတွေနဲ့ပို့ပေးတယ်ပါဆယ်လေးတွေရောင်းတယ်ဟုတ်ပေါ့။အများစုတော့ဖုန်းနံပါတ်တွေတော့လိုက်ပေးထားတယ်ဖုန်းဆက်လိုက်ပါကျွန်မရအောင်ပို့ပြီးမယ်ဆိုပြီးတော့အဲ့လိုမျိုးများမှိုင်ကြတော့ဒလီများလို့ရှိရင်အမနည်းနည်းစိုက်ပေးတာပေါ့ဟောဆိုစားသူတွေလည်းအဆင်ပြေအောင်လို့ချို့ကြတော့ဟုတ်တယ်ဈေးနှုန်းကနည်းတယ်ဟောဆိုတော့တချို့ကြတော့ဟိုပဇွန်တောင်တို့ဟိုနေမပဇွန်တောင်ကနည်းနည်းနီးသေးတယ်ဒီလဲဒန်တို့စမ်းချောင်းတို့ကြတယ်တော်တော်ဝေးတယ်လေအဲ့ကြရင်တော့နည်းနည်းလေးများများလေးမှားပေးပါမှားပေးရင်တော့အမနည်းနည်းဒလီလေးတွေနည်းနည်းစိုက်ပေးရပါပေါ့တို့ယူပဲကြတော့လဲစားစည်းရိမ်နဲ့ချိုးဆိုဘရင်တော်ဟိုတည်းကမှားတာ9000ကျော်ပို့လေးဟိုဘရင်တော်ပို့ပေးဖို့ကြတော့ဒီကားကားတင်9000နဲ့ဆိုတော့ဘလို့ပို့အဲ့ဒါလည်းမှားတယ်မှားတော့မှားနေနေစိုက်ပေးတာပေါ့အဲ့လိုမျိုးပေါ့ဟောပစ္စည်းဖို့တဲ့ဟိုကနည်းနေဈေးရိတ်ကများနေတယ်အဲ့လိုမျိုးတွေလည်းရှိတယ်ဘယ်ပေါ်စေတနာပေါ့သူတို့လည်းသူတို့စားခြင်းလို့မှားတာဆိုတော့လည်းဖြစ်အောင်ပို့ပေးမယ်ဆိုပြီးတော့အရင်ဖြောက်အောင်ဖြစ်အောင်ပို့ပေးဟိုအနည်းတိဘရင်တော်အထိပို့ရတာဒါချစ်ချစ်တော့ကျတော့ဘယ်ရောက်ပြီးတော့အစားများရတယ်ကွာ။အဲဒါမှဒီမှာကျတော့အသားကိုပုစားကြတယ်။အသားကိုတော့အဲ့လိုပမာတုပ်ရခိုင်တုပ်တော်တော်များများစားကြတယ်။ဒါ6တောက်ကျတော့ဒါလူငယ်ပိုင်းဘက်ကစားတယ်။လူငယ်ပိုင်းကျတော့6တောက်တုပ်။ဒါဆိုရခိုင်တုပ်စားတဲ့လူကလူငယ်တွေများတယ်။အော်ဆိုတော့စီမပါဘူးလေ။စီမပါတော့တို့ဝိတ်မတက်ဘူးလေ။အဲ့လိုမျိုးပေါ့။မတော်စီရလဲပဲစီတုံးတဲ့အတွက်တိတ်ပြီးတော့ယောဂမဖြစ်ဘူးအမတို့ရှိရဟာတော့တောင်းတောင်းပြီးတော့အရာရာအိမ်စားတုပ်ကလေးပဲတုပ်တာအိမ်လက်ရပါတော့နော်အိမ်လက်ရအိမ်စားတုပ်ပဲအိမ်မှာလှုပ်ထားသလိုပဲကြာကြတော့ကျတော့ပေါမစားတာညီစော်မနေတာလေဒါချစ်ချစ်တော့ချရာဝရခိုင်တော့ပါ။ဒါချက်ချရာရခိုင်တော့ပါ။ဒါလေးတော့ပါ။အဲ့ဒါကြတော့ပေါ်နေတယ်။ဘယ်နဲ့ဈေးနှုန်းဘယ်လောက်လဲ။ဒါကြတော့ချက်ချရာက1300ပါ။ဓမ္မတော့ရခိုင်တော့ပါ။ဟိုမှာဒါအများစုကတော့ရခိုင်တော့ပဲစားတာများတယ်။ဒီဘက်ကအများစုကဖြစ်ဒီဘက်ကလာတာဒါလေတန်းတဲ့လာတယ်ဆယ်စံချောင်းပဲအဲ့ဒါဆိုလာတယ်ဒီရက်ွက်ထဲကလူတွေလည်းရှိတာလာတာပဲ။အဝင်တန်းတွေများတယ်ဒါတည်းဆိုချိုးကြတော့လည်းအလုတ်ပြန်လေးတွေပေါ့အပြန်လေးတွေမှာပါဆယ်ဆွဲရထူးကြတဲ့ခါတည်းစားသွားတယ်စားသွားတော့အိမ်ရောက်တော့ပြီးပြီပေါ့အဲ့လိုလေဟုတ်တယ်မာကြတော့ဟုတ်တယ်အဲ့ဒါကြတော့စားသုံးသူပေါ်ထားတဲ့စေတနာပေါ့မဟုတ်ဘူးလားကိုယ်တော့ဟိုပဲမကြည့်ပဲနဲ့စားသုံးသူပေါ်စားရစေတနာပေါ်ဖြစ်ဖြစ်ကလေးပဲဒါဆိုတော့ဘယ်ဥတော့မလဲနော်ကိုလေးအဲ့ငို
ငေါဦးငေါဦးနေရအဲ့ဒါကြတော့ငေါဦးနေခါတည်းငေါဦးနေပြတ်တဲ့ထဲကြရင်တော့ကိုလည်းစဉ်းစားပါဒါပျော်နှောင်တော့မပြတ်ပါဘူးမရရအောင်တော့လိုက်ရှာဝဲရတာပေါ့ငေါဦးနေကိုလိုက်တယ်ငေါဦးနေပဲလိုက်တယ်ဘဲဦးနေမလိုက်ဘူးထည့်လိုက်မယ်နော်အဲ့အဲ့ဒါကြတော့အေးအမားတို့ကကြတော့မွေးကြဆန်ကိုသုံးတယ်။မွေးကြဆန်ကကြတော့အစုခံတယ်။မတူဘူး။ဟိုဂျိုးပုံမှန်တချို့ကြဆန်တွေကကြတော့ပျော့သွားတာရှိတယ်။အမီးပေါ်လဲမူတည်တယ်။မီးမထိမ့်တဲ့ရင်လည်းကြဆန်ကဘဲစီစီနဲ့အစအချောင်းတွေပျောက်ပြီးတော့လေကျေပြီးတော့ပြစ်ချွေချွေကြီးဖြစ်တယ်။မီးထိမ့်တဲ့ပုံမှန်လဲမူတည်သေးတယ်။အဲဒီလိုထည့်ပြီးတော့ဒီမှာဒီလိုထည့်တယ်哦去吧差不多一套好给吧有的要拿回吧啦你要了ตาชอบดีประมาณตกฉู่ตกตานี้ทุบไปป่ะกระเพยยะไข่ตกเยตะพัดทะมิ้นตกเจ้าโอเคโอ๊ะล่ะจ้ะโอ๊ะปาจันนี่เลยปิ๊บๆเนาะมีนูมีนูสาเหตุที่ใช้ไล่ป่ะที่ป่ะไปดิ
งงว่าทับผิดไปงงว่าไม่คว้าดีดีมาน้าพงลิไก่อะไรกันก็ดีว่ะถ้าก
ยังไงล่ะวะแต่ยูสุดแล้วเมลี่เนี่ยไม่เสร็จหรอกอ๋อฮัลโหลเปียวอำมาตย์นำไปเปียวมาทอยงไม่เปียวอำมาตย์นำไปเปียวมาเรามีแต่สีสู้บ่เออแต่ดีทอยงจะได้เจ็ดสายเอาวะโอเคครับแต่ดีจะได้เจ็ดสายนี่เนี่ยไปปัตตานีเปียวนะสาบพ่นหน่อยลำบี้สายนี่เลยดีอ่ะเอาเดี๋ยวอำมาตย์เราไปสาบพ่นได้บ้างอำมาตย์เราสาบพ่นหน่อยลำบี้สายเนี่ยสาบพ่นนะลำมือสายเนี่ยเซนสั้นนั่นนี่เราต้องพ่นไรพ่นไรปีโดมาพบปะกะพบว่าน้ำมาแตกสายงานดีเลยงานปีโดพ่นเลยปีโดว่าที่เป็นกบยันช่วยละอันนี้เราเรายกขึ้นมาในตู้ตู้ก่อนยกขึ้นมาใส่เออยกขึ้นมาเดี๋ยวจะทอยงสุดายกขึ้นมาเออยกขึ้นมาสุดายสลบดาบ่ยังไม่ใส่ลงมาจ้าหรออ่ะดูว่าจ้าหรอดีแลนด์ให้ไปจักรติแลนด์ให้ไปจักรติแลนด์ดีใส่ไม่ใส่ไปนานเลยมั้งใช่มั้ยบ่ก็จะให้มันแลนด์ไม่ใส่เนี่ยพ่นแก่หรอทอยงไม่ใส่เนี่ยทอยงเนี่ยไปทอยงเนี่ยไม่เนี่ยไปพ่นแก่ล่ะเออพี่ก็มาเอาไว้ก่อนโอ้โหตะคาเปียมดอดิบักกูยาวล่ะดิบักกูยาวล่ะกูเป็นเนี่ยผิดตัวอ่ะကိုဗစ်ဖြစ်တော့မှရောက်တာပါကိုဗစ်ဖြစ်မှအမားတို့ဒီကိုရောက်လာပြီးတော့တလားလောက်ပဲရှိသေးတယ်ကိုဗစ်စဖြစ်တာအင်းဆက်တာလမ်းမေးဆိုင်ကလမ်းမေးဆိုင်ကစခဲ့တဲ့ဆိုင်တွေပေါ့ဟုတ်တယ်ဟောတာဘလူးမျိုးလေးခက်ခဲရှိတယ်လမ်းမေးမှရောင်းရတဲ့ဆိုင်ဖြစ်တယ်အတော်ရှိတာပေါ့လမ်းမေးဆိုတော့လည်းလမ်းမေးအထက်ရောက်တော့ရှိတာပေါ့အခက်ခဲတယ်အဲ့ရနေအဲ့ဒီမော်မိုးရင်းကြတယ်လဲစားလူအစင်မပြေတာနဲ့အဲ့လိုလေးအကြောင်းနည်းနည်းဆိုင်ဖွင့်ကြည့်မယ်ဆိုပြီးတော့ဖွင့်ကြည့်လိုက်တာဖွင့်ကြည့်လိုက်တော့လည်းမဆိုးပါဘူးလူရတော့တိုးလာတယ်အဲไอ้ตรงนี้อ่ะดิยาวอ่ะดิဒီဘက်ကိုရောက်ပြီးတော့ไอ้တလောက်ကို2လောက်လောက်လဲยาวอ่ะดิไอ้โควิดဖြစ်ပြီးတော့มาပါဆယ်ဆုံးมาငိမ်ွားတာလမ်းမေးဆိုင်လေးနဲ့စာရုံတော့ဝဲဘလောက်လဲကြာလဲပြไอ้ตรงอ่ะစာရုံတော့ဆို300အခု3ဘွယ်နဲ့300နဲ့စာအခု1300ไอ้မှာလဲจาတဲ့တူတွေပဲချပါရောไอ้ตรงอ่ะလဲဒီလိုပဲအတုတ်တွေကုန်ရတယ်ထမင်းတုတ်ရတယ်စက်သားတုတ်ငပဲအခုနောက်ပိုင်းတော့มาเนเน่လေးအမထပ်ဖြည့်ထားရတယ်ရှိတာပေါ့အရင်တော့ကတော့ထမင်းတုတ်တွေပါတော့ရတယ်ဥမိုကျောက်တုတ်တို့ငနေတူကျောက်တုတ်တွေကအမအခုမှထပ်ဖြည့်ထားတယ်ဒီဘက်ရောက်မှပြန်ဖြည့်ထားတာအများကြီးပေါ့ဟိုလူကစားသူရေပေါ်ပေါ်မူတီတော့စားလူကဟိုမေးဒီမေးတော့ဟောသူတို့မေးတာလေးတို့မှတ်ထားပြီးတော့ကိုကနောက်တော့ထပ်ထပ်ဖြည့်ဖြည့်နဲ့တုတ်တွေအများတော့ဒါအရင်တော့ကရောက်မှလက်ရရောက်မှရောက်မှလက်ရဟုတ်တယ်ရောက်မှလက်ရပဲတူလက်ရတိုင်းမေးတာတူလက်ရအဲ့ပေါ့သူသင်မထားတဲ့အတိုင်းပဲပေါ့သူသင်မလက်ရတဲ့အတိုင်းနဲ့ဒီစားသူရဲ့ဟိုအပြောပေါ့ဟိုကိုကြိုက်ပြီးလုံးလုံးမရဘူးလေစားသူကဒါလေးကဘလို့လေးလို့ကျင်တယ်ဒါလေးကဘလို့လို့ကျင်တယ်အဲအဲ့လိုလေးတွေလည်းလိုက်ပြီးတော့လောက်ရတာပေါ့လေဒီရောက်မှတော့အမကတော့အခက်ခဲရောပူရှိတာပေါ့နော်ပို့ပေါ်မှာတော့ကျတော့ဒါရောက်ခမအလုပ်ကိုလိုက်လုပ်ပေးရတာဆိုတော့တိတ်ပြီးတော့အုံနောက်ကိုဆောက်အောင်ပေါ့ဒီမှာကျတော့မျိုးမျိုးပေါ့ဒီရောင်းကောင်းမှုစားလူလာဖို့ဝန်ထမ်းကိစ္စအဲ့ဒါတွေတော့အုံနောက်တွေကတော့ချောက်ရတော့ပေါ့လေတနေ့တနေ့ကတော့ဘင်္ဂလေးတွေဆိုတော့လေအရင်တော့ဆိုအမကဝန်ထမ်း6ယောက်ရှိတယ်အခုတော့နည်းနည်း3ယောက်ပဲရှိသေးတယ်။နည်းနည်းလေးပြန်ထိန်းတဲ့အနေနဲ့ပေါ့နော်။3ယောက်ပဲခေါ်ထားသေးတယ်။အမောက်ကိုယ်တိုင်အကုန်ပြန်ဝင်လုပ်ပြီးတော့ဝန်ထမ်းနည်းနည်းလျှော့လာ။အဲ့ဒါဒီတော့ခက်ခဲရတော့ရှိတယ်အများကြီးရှိတယ်။ဘဝကိုကြာတော့လဲပင်ပန်းတာပေါ့လေ။ဟုတ်ဒါတော့ဝင်ကြီးသွားတာတော့ပုံများဝင်ကြီးသွားတာပေါ့။ဘဝကြာတော့လမ်းပေးဆိုင်ဆိုတော့ကြာသမျှရန်ဝသမျှကကိုယ့်အတွက်ကျန်တာပေါ့။ဒါကြာတော့ဒါအခန်းကရှိတယ်အလုပ်သမားကရှိတယ်။အဲ့အဲ့ဒါကြာတော့ဝင်ကြီးွားတော့ပို့ဦးတော့စူးစားရတာပေါ့လေအဲ့ဒါတွေတော့အဲ့ဒါတွေလည်းကြည့်ပါလေအခက်ခဲကတော့အဲ့ဒါပဲရှိပါတော့ဟုတ်လားဒီအဆိုင်ပြေနောက်ထပ်ကောရှိသေးတာလေအဲဟိုဘဒုက္ခလမ်းမှာတဆိုင်ရှိတယ်ပေါ့အဲဒုက္ခလမ်းမှာတဆိုင်အဲ့ဒါတော့သူ့အသားကြီးပေါ့ဒါသားငယ်အော်အဲတော်ရုံကသားနှစ်ယောက်
အဲဒီဘက်ကသားအငယ်ဟိုဘက်ကသားအကြီးအဲ့လိုတယောက်တစ်ဆိုင်ကြီးခွင့်ကြတယ်။ဒါလေးပြည်နေမှာကြာစံချက်ပြင်ကြာစံချက်အဲကြာစံချက်ညနေကင်းဆိုအထမင်းတုပ်တွေပါလေအကုန်တော်တော်စားကြတယ်။ဆိုတော့ကြာစံချက်ရှောက်တိတုပ်ငဖယ်တုပ်အတုပ်တွေကတော့အမထဲထားတာတွေတော့အကုန်နီးနီးစားကြတယ်။အကုန်လုံးတော့ကျောင်းတော့ရောင်းရတယ်။ဟုတ်ညနေကင်းပိုင်းပေါ်ရုံးစင်းချိန်တို့နှစ်ကင်းတချီလေးကတော့လှုပ်တော့လှုပ်တော့ညနေကင်းရုံးစင်းချိန်ကနေစတိုက်ရောင်းရတယ်။အရင်ကဆိုရင်တော့မ10နာရီအထိရောင်းတယ်။အခုကျတော့7နာရီဆိုပိတ်ရတာပေါ့။7နာရီအထိပဲ။ဆိုတော့အဲ့အမီလေးပေါ့။ရောင်းရအခြေအနေကျတော့ပုံမျိုးလေးရှိတယ်။ရောင်းရအခြေအနေကျတော့အခုထိုင်စားလေးတွေပြန်ရတော့ရောင်းရလေးတက်လာတယ်ပေါ့။ပါဆယ်နဲ့တော့မတူဘူးပေါ့။ပါဆယ်တော့ကျတော့လည်းအဲ့လိုပဲ။လိုက်တော့ကိုအများကလည်းလိုက်ပို့ရဆိုကိုလည်းလိုက်ပို့ရတာပေါ့လိုက်မပို့ရင်ကိုမရောက်ရတော့ဘူးလေမရောက်ခါအခန့်ကြီးရတောက်ချောက်ကြီးစိုက်ရမှာဆိုတော့အဲ့တော့ပါဆယ်လေးတွေတုံးရတော့ပါဆယ်တက်ဆိုင်တော့ထိုင်စားရတော့ကိုရောက်ရတာပေါ့မတူဘူးလေပါဆယ်ဆိုရင်မှတပွဲပဲမှာပြီးပြီးွားထိုင်စားကြတော့အဲဒီဟာလေးစားရင်လည်းဟိုဟာလေးလိုက်တယ်ဆိုဟိုဟာလေးထပ်မှာအဲစကားလေးပြောရင်လည်းဟိုဟာလေးထပ်စားအဲတော့အေးအေးလေးတွေတောက်ကြဆိုတော့အဲ့ဒါကြတော့ပို့ပြီးတော့ရောက်ရတာပေါ့ไผซ่าก็ปู่อเซ็งจีดาบ่เมเชียนดิเมเชียนนี่ป่วนแล้วล่ะดิมาโรมะแน่อะกู9นาทีจ่อแล้วสุซ่ายาดิ9นาทีกวยอ่ะนี่พี่แล้ว9นาที9นาทีกวยอ่ะนี่ซ่ายาดิ10นาทีที่บ่ครับอือก็ไปยัดดิบาแล้วสิดามาไปยัดก็อมารุ2ล่ะโหดตะยัดไปดิจันเน่เฉียงอ่ะเมียนอ่ะจันเน่เฉียงอ่ะเราอเมียนน่ะพ่นแหละว่าอคาจี้ยัดจีดิส่วนเนาะไม่ไปกูตะดิงจุลาปี้รุตะซามูลาปี้รุเออไอ้จ่ายเนาะตะซามูลาไม่สดิพูดตบไปไปเลยยาวอ่ะเลยบ่ไอ้ลูกမျိုးยัดดิจ้าတော့ไม่ไปบ่สออ่ะหลุถั่วมาได้ยัดดิจ้าတော့မမပိတ်ပြီသူတို့ကြတော့သူတို့နားကျင်တဲ့ရက်ကလေးတွေပါဆိုရင်အဲ့လိုမျိုးပေါ့နှစ်လားတစ်ရက်တော့ပိတ်ပြီးတယ်တကြံပိတ်တယ်ရှမ်းပိတ်တယ်ဒီမှာစဖွင့်တော့ပေါ့ကိုဗစ်ဖြစ်နေတယ်ရောင်းဝါတစ်ရက်တစ်ရက်ဆိုဘယ်လောက်လောက်ရှိလဲရတယ်အဲ့တုန်းကဆိုရင်၄-၆သိန်းလောက်ကတော့အတန်းကြီးရအခုဆိုရင်2-3သိန်းရဖို့မနေဘူးတာဆူပြီးတော့ရောင်းဝါတယ်ကိုဗစ်နဲ့ကအကိုဗစ်ကြောင့်ဆူပြီးရဟုတ်တယ်အကိုဗစ်တုန်းကဆိုပဲဆိုင်ကန်းကလေးတော့မနေဘူးချိန်ရတယ်အခုဈေးတွေတက်သွားတော့ပိုတော့မှခက်ခဲတွေရှိတယ်ရှိတယ်ဒီဆိုင်ငန်းကတမျိုးလောသမားကတမျိုးဈေးဝယ်တနည်းတနည်းတမျိုးကဈေးတွေကအကုန်လုံးအတက်တည်းကြီးပဲလေကိုတခါဝယ်ထားဝယ်လိုက်ကိုရှိရကုန်ပြီဆိုသွားဝယ်လိုက်ရင်ထပ်တက်သွားပြန်ရောအဲ့လိုမျိုးတွေအဲ့ဒါတွေကတော့ခက်ခဲကြီးအများကြီးပဲပေါ့ဒီလိုပဲပြောကြိတ်မိတ်ပြီးတော့လုံနေရတာပဲစားလူတွေကြည်ရသေးတယ်လေကိုကြီးပဲဆွတ်တက်နေလို့လည်းမဖြစ်သေးဘူးဘယ်စားဖြစ်တဲ့ကိုပြစ်မတိုင်ခင်ဖွင့်နေတော့အနှုံးနေတော့ဒါဈေးနှုံးနဲ့အခုနေရာအတူတူပဲလားအဲဈေးနှုံးကအမဟုတ်တယ်ဒီတတရကိုပြစ်မှာတော့တတရကိုပြစ်မတိုင်ခင်မှာအမဈေးလေးနည်းနည်းပြောင်းလာတယ်ဒီပထမကိုပြစ်နဲ့ဒုတိယကိုပြစ်ကတော့နည်းနည်းဈေးရောတည်တယ်အဲတတရကိုပြစ်မတိုင်ခင်လေးပါအမအသက်လိုက်တယ်ဒါဒီကြာစံချက်ကအရင်က1,200 ရောင်းစားသူကတော့1,500ရောင်းတော့လေတဲ့ဈေးတွေတက်နေတာဆိုသူတို့ကပေးနိုင်မယ်မပေးနိုင်တဲ့သူကရှိသေးတယ်လေအဲ့တော့ချိန်ရနေတာပေါ့အဲ့ဒါကြတော့လေအေးပေါ့ကိုယ့်ဘက်ကိုပဲကြည့်လို့မရဘူးလေအများနဲ့စားနိုင်တဲ့လူအခြေအနေဆိုတာလည်းကြည့်ရသေးတယ်လေအဲ့တော့ဟိုအဲ့လိုမျိုးတွေပေါ့ထိန်းထားရတာပေါ့လေဒီကြားထဲမှာထပ်တက်ဖို့ရှိသေးတာလောလောဆယ်တော့မတက်သေးပါဘူးနည်းနည်းထိန်းနိုင်သလောက်တော့ထိန်းထားအောင်ပေါ့ကိုယ်ဒီနေကိုစေးနေရတာဒီဆိုင်ငန်းကအမှန်ပြောရရင်တော့အပြည့်ကြီးမဟုတ်ဘူးကိုစားဖို့ ਨੇ ဒီဝန်ထမ်းကဆိုင်ငန်းကရအဲ့လောက်ပဲရှိတယ်ကိုတို့ကစုမိတယ်ဆိုတာမရှိဥဒါမှခလေးတွေကြောင်းတက်ရတာဘာညာမရှိသေးလို့ခလေးတွေဈေးကနည်းနေသေးလို့ကြောင်းဖွင့်ပြီဆိုရင်ခလေးတွေဈေးလာအောင်မယ်လေကြောင်းဈေးရိတ်ပယ်ရီဈေးရိတ်ဘာဈေးရိတ်ညာဈေးရိတ်တွေလာအောင်မယ်အဲ့ဒါတွေကညှိနေသေးလို့နည်းနည်းတော့နေလို့ရတာပေါ့စားပြီးတော့ရောင်းကလေးရတယ်300ဆက်ရောင်းတာလေဒါထဲမှာဈေးနှုန်းတွေဈေးနှုန်းတွေဟုတ်တယ်မော်အဲ့မှာနှစ်ပေါင်းက16နဲ့18နှစ်လောက်ကွာသွားပြီလေဟိုတုန်းကဈေးနဲ့ဟိုအရင်တုန်းကမော်ကြောက်ပန်းကြောက်ဈေးတွေနဲ့အခုဈေးနေဆိုကွာချချက်ကအစ20လောက်ကွာသွားမယ်ဟိုတုန်းကတပိတ်တာဈေးကအခု10သားဈေးဖြစ်တယ်အဲ့လိုပြောတယ်ပေါ့အဲ့လိုဈေးဘယ်လောက်ဘယ်လောက်တက်သွားလဲ300ကနေပြီးတော့900တက်တယ်900 900ခဏရာနေ800 800နေ1000 1000ကနေပြီးတော့1200မှာတော်တော်ကြာကြာကြီးကိုထားထားလိုက်ပြီးတယ်ဥမာ1300ဆိုတာအဲ့ဒီတတရကိုပဲမတိုင်ခင်လေးမှတက်လိုက်တာအဲ့တော့မင်းဖြစ်တော်ဘူးဆိုပြီးတော့ယောက်ျားကိုတိုင်ပင်ပြီးတော့ဟိုဆန်နေရလဲတက်လာပြီးတန်တဲ့ကုန်ကျန်းနေရအကုန်တက်တယ်မဖြစ်နိုင်မရတော့ဘူးဆိုပြီးတော့အဲ့ဒါတက်လိုက်တာကိုလည်းထက်ကိုလည်းဈေးတက်ပြီးတော့သူတို့ကမှထက်လိုက်တက်တာနောက်က
ကျန်တဲ့ပစ္စည်းတွေကတိတ်မတက်ပြီမဒီမှုအကြောင်းပစ္စည်းတွေကတအားတက်တယ်ကြာစံနေဆိုတအားတက်တယ်အရင်ကဆိုကြာစံတစ်ထုပ်မှ12,000ရှိတဲ့ဟာအခု3,000ကျော်တွေဝယ်ရတယ်ဆိုအဲ့ဒီမှာနေအစတွေကအကွာဝါးကြီးလေအဲ့လိုမျိုးတွေပေါ့ဝင်ပြီးတော့တနေ့အခုဆိုလို့ရှိရင်ရောင်းကဘယ်လောက်ရှိလဲပေါ့အမားတို့ဒါကြာစံကတနေ့အရင်တော့ဆိုရင်အဲ့ဒီဒီကိုပေးမတိုင်ခင်အမားတို့ဒီဟိုစရောက်တော့ပေါ့နော်ကြာစံတနေ့ကိုနှစ်ပိတ်တာချောနှစ်ပိတ်တာ50အဲ့လောက်ချက်အခုဆိုဒါဆိုတပိတ်တက်30လောက်ပဲချက်အမညက်နေကိုရင်တော့အချိန်ကိုကြည့်တာပေါ့နော်အချိန်နဲ့လူအချိန်လေးကြည့်ပြီးတော့နောက်အိုးသီးလေးတူထက်ချက်အစင်သေးတော့ရန်သားတယ်ရန်သားဆိုလူတချို့ကြတော့ဒီနေ့ထွက်တယ်ဆိုပေမဲ့လည်းဒီခါကျလည်းနေ့ကင်းနဲ့ပါစယ်တွေတိုက်ဆိုင်ဆွဲသွားတော့ညက်နေကြတော့ကုန်သွားတော့အချိန်ရရှိသေးတယ်6နာရီလောက်ဆိုကိုရောင်းချိန်2နာရီလောက်ရှိသေးတယ်ဆိုအဲဒီ2နာရီလောက်အတွင်းဘယ်လောက်ကုန်နိုင်လဲဆိုမှန်းပြီးတော့အဲ့လိုမျိုးထက်ချက်တာပေါ့ထက်ချက်ဖို့အစင်သေးရန်သားတယ်အရင်လိုအများကြီးဘုံဆိုချက်လို့တော့မရတော့အရင်တော့ဆိုပဲနှစ်ပိတ်တာ50ဆိုအိုအကြီးဟိုမှာဟိုအိုအကြီးနေချက်အဲ့အပြည့်ချက်အခုတော့ဒီမှာအိုအသေးနေတော့အဲ့လိုမျိုးတွေပေါ့ဆိုလို့ရှိရင်အတည့်ရက်ကိုဘယ်လောက်လောက်ရောင်းရရှိလဲဒီကာလမှာလဲဒီကာလမှာပေါ့ပြောင်းလဲရှိတယ်ဒီမှာကျတော့3သိန်းဝန်းကျင်လောက်ပဲရသေးတယ်တစ်နေ့တစ်နေ့3သိန်းကျော်3သိန်းဝန်းကျင်အဲ့လောက်လေးပဲရောင်းရသေးတယ်ဒီကာလလေးကဒီကိုပိတ်ကာလတော့ဆိုတစ်သိန်းတော့မနည်းဘူးပြည့်အောင်လုပ်ရတယ်သတိကြံနေလွယ်စေရင်နဲ့စေရင်နဲ့ဘယ်လိုလိုခံနိုင်လဲခံနိုင်ဘူးအခုဒီမှာရနိုင်တဲ့ဟာလေးတွေတော့ပြန်ပြီးဆက်ပေးပါဦးပါအကျန်းမြတ်ဒီမှာကဒီမှာအများစုကတော့ကြာစံချက်ဟိုမှာရှောက်တီအကျန်းတုံးပေါ့အများစုကတချို့ကလည်းရခိုင်တုံးလို့ခေါ်တယ်တချို့ကလည်းအကျန်းတုံးပေါ့ရှောက်တီတုံးအိမ်စားအမားတို့ကကြတော့စီလဲပဲစီပဲတုံးတယ်အိမ်စားတုံးလိုမျိုးတွေတုံးကြတော့အဲ့ဒါကိုကြိုက်ကြအထင်ဟိုအိမ်မှာကိုလှုပ်စားတယ်လို့ပဲတုံးຕົງແດ່ປິສີແລ້ວອັນໂລເບແປຊີຕົງແດ່ຫນີເບຫນີເບສຸດແລ້ວຕະແກອັນນີ້ນີ່ເບອັນນີ້ແມ່ຕົງດາຕົງເນາະອັນອັນນີ້ຈອງແລ້ວຊ້າດາດີຍ້າດາແລ້ວຖິ່ນດາເບອືອີ້ດີແລ້ວອີ້ຫຍາແລ້ວບໍ່ອົກຊ້າດາຈົວແລ້ວອີ້ຕິມາອີ້ຕິມາສໍເລີຍອີ້ດີບໍ່ອະທີລີ້ດີຕິນຫ້າແດ່ອະທີພ່ອຍີລີ້ບາລີ້ແລ້ວຕິນຫ້າແດ່အဲ့လိုရိုးရိုးဖြော်ရည်စိတ်ကလမကြောက်ကြောတွေပါအဲ့လိုမျိုးလေးပေါ့အတုပ်စားပြီးဆိုဘာလို့ဆိုအချိုစားကျင်တယ်လေအဲ့လိုမျိုးလေးတော့ထစ်တင်ထားတယ်ဒီမှာစက်သားတုံးငဖယ်တုံးအဲ့ဒါလေးတွေကအဲ့လိုအကျန်းတုပ်တွေလည်းရတယ်ထမင်းတုပ်အခုအများစုထတ်တိုးထားတာဆိုရခိုင်ထမင်းတုပ်လေးလုတ်ပြီးပါဆိုတော့အဲ့ဒါနဲ့အမားတော်ထတ်တိုးထားသေးတယ်အဲ့ဒါလည်းလူတော်တော်ပြန်ကြိုက်ကြတယ်အဲ့ရခိုင်ထမင်းတုပ်ကိုဘာနဲ့အများဆိုချက်ဦးငယ်နဲ့ငဖယ်လေးတွေနဲ့စားကြတယ်အဲ့လိုမျိုးပေါ့အဲထပ်တင်လိုက်တာလည်းအကုန်လုံးကဒီစားလူပါပဲကိုယ်ပြန်ပြီးတော့သင်ပေးသွားတယ်လို့ပဲပေါ့စားလူကနေတော့အမရေဒါလေးရဒါလေးနဲ့ဒါလေးနဲ့တုတ်ပြီးပါဆိုတော့အဲဒါလေးနဲ့တုတ်ကြည့်တုတ်ပြီးလိုက်တယ်သူပေးတဲ့အတိုင်းတုတ်ကြည့်တယ်ကြိုက်တယ်အဲနောက်လူကလည်းအဲ့လိုမျိုးတွေတချို့လာတယ်ဟိုတစ်ခါတုတ်ပေးသူလို့တုတ်ပြီးပါဆိုတော့ချို့ကြတော့လူရွေးတယ်လေအမတုတ်နေကြဆိုအမရှိမအဲအဲ့လိုမျိုးအမရှိမဖုံချို့ကြဖုံဆက်တယ်အမရှိလားအမရှိလာခဲ့မယ်အဲ့အဲ့လိုမျိုးတွေလူရွေးတဲ့လူတွေရှိတဲ့မျိုးမျိုးလေးတွေတော့ရှိကြတယ်အဲ့အဲ့လိုမျိုးပေါ့ဘယ်လောက်လောက်ထိလို့ပို့ပလန်ထားလဲအမလားထပ်တော့တိုးပေးမယ်အမတယောက်ထဲကြတော့လဲရိုက်ရှိကြတော့မလုံးနိုင်တော့ဘူးဘာဆိုအရှိရောနောက်တော့ဆိုတော့အရှိကြီးနောက်ကြီးနဲ့ကြတော့ထပ်တိုးကျင်တာတွေကဒီထဲမှာတော့ဈေးကွက်တွေကတော့တွေ့တယ်တွေ့တယ်ကိုတယောက်ထဲကြတော့လဲအရာရာအကုန်လိုက်မကြည့်နိုင်တော့ဒီဟာကြတော့လူကြပြီဆိုကျန်တဲ့ဟာမလုံးနိုင်တော့ဒီအတုတ်ကအဓိကဆိုတော့အတုတ်ကလူကြပြီဆိုတခါဒီကိုအတုတ်ဝင်တုတ်ပြီဆိုကျန်တဲ့ဟာကကိုမကြည့်နိုင်တော့ကိုတယောက်တည်းဆိုတော့လေအဲ့ဒါနဲ့လောလောဆယ်တော့အစီအစဉ်မရှိသေးဘူးမလှုပ်ချင်တာစိတ်ကူးတွေပဲရှိတယ်လူကမလှုပ်နိုင်သေးဘူးစီစိတ်တော့စူထားပြီမလဲမလှုပ်သေးဘူးပါတီရှိမှဗမာမုတ်ကလေးတွေမှရောင်းချင်တယ်မတော်ကနေရဆိုနေရဗမာမုတ်ကလေးတွေလေအဲ့ဒါလေးတွေလှုပ်ချင်သေးတယ်ဒါမဲ့တယောက်တည်းဆိုတော့လေခဏနေဦးနဲ့မလှုပ်နေဦးဆိုတော့လေနေနေပြီတဲ့ချင်းနေရလဲညင်သွားမှာပေါ့ချင်းနေရတော့ရှိသေးတာရှိတယ်တော့မှရှိတယ်အဲ့မှာ तू ကတော့မဖွင့်တော့ဘာလို့ပဲ तू ကတော့စိတ်ကလှုပ်ချင်သေးတယ် तू ကအသက်က88ဖြစ်နေပြီလေအဲကျမကြီးကောင်းနေရောက်ခမဟွာလှုပ်ချင်သေးတယ်လာချင်သေးတာအဲ့မှာယောဂအရှင်နေကြောက်သူ့အိမ်မောကမစင်ခိုင်းတာဟုတ်ကဲ့မိဆိုင်ရဲ့ဒီသူဆိုင်နဲ့ကနားနဲ့ဖြစ်လာဘယ်လောက်ထိအောင်စုဆောင်ခဲ့ရလဲအဲဘယ်လိုလဲအဲ့အဲ့တုန်းကတော့ရောင်းရတုန်းကတော့စုပြစ်တာပေါ့နော်အခုဒီကိုဗစ်နောက်ပိုင်းမှာကျတော့ဘယ်လိုလို့ကိုအတွက်ကစုဖို့ဘယ်လိုမှစုနေမရအောင်ဒီကိုအိတ်ထဲကမဆရအောင်ပဲစူးစမ်းအဲ့နောက်ပိုင်းကျတော့ဒီဘာနေဖြစ်လာတော့နောက်ပိုင်းကျတော့ဆိုက်ရတာပေါ့ဒီကိရင်လာဆိုအမလေးလာစားတော့ဆိုက်ရအဲ့လိုအများကြီးပေါ့ဒီဝန်ထမ်းကြီးခေါ်ထားတော့လဲ
ဝန်ထမ်းတွေအတွက်စားစီလာစားရှိတယ်အဲ့လိုမျိုးဒီဆိုင်ငန်းကားတွေကမလျှော့တာများတယ်လေလမ်းဘေးရောက်လာမှာပူကိုက်တယ်လို့ပြောတယ်အေးမော်အမှန်ပြောရရင်လမ်းဘေးကိုက်ရောက်လာပူကပေါ့ဆိုတော့ဇရိတ်မရှိဘူးလေရောင်းရတာအိတ်ထဲထဲလို့ရအမွားတော့ကြတော့အဲ့ဟိုဘက်ခွဲဒီခွဲခွဲခွဲရသေးတယ်အဲ့ကြောင့်တစ်ခါတည်းကြရင်တော့အမဒီဆိုင်ပြက်အပ်ပြီးတော့ဟိုလိုက်ထွက်အသေးလေးတွေဝယ်ပြီးတော့လိုက်ထွက်တဲ့နဲ့တင်ရောင်းလာမှာကိုယ့်အိတ်ထဲပတ်ဆံရပြီးတယ်တနည်းကုံဝိုင်းတော့ကားတစီရတော့ဘာဆိုကြံ့သေးတယ်တရားကြတော့တစ်ခါတည်းပေးလိုက်ရတယ်အမတော့အလိုလုပ်သေးတယ်အဲ့နဲ့ကိုယ်တိုင်းလည်းကောင်းမမောင်းတတ်သေးလို့အမျိုးသားရောအမျိုးသားအမျိုးသားတွေတော့သူကညနေခင်းညနေခင်းတော့လာတယ်အဲ့ကားလေးနဲ့လည်းရမ်းနေတဲ့ပလန်တော့ရှိတယ်ပေါ့စိတ်ကူးရှိတယ်အဲ့ဒါကတော့ဟိုအနေနဲ့ကဒီဒီကိုပစ်ပြီးသေးရပေါ့ရောင်းချင်တာဘာဆိုကိုကတချို့ကကြတော့ဟိုပေါ့စံကြောင်ဘက်ကလူတွေလဲတန်းဘက်ကလူတွေကစိုင်ခွဲလာဖွင့်မှာစိုင်ခွဲလာဖွင့်မှာဆိုတော့အဲအဲ့ဘက်တွေကငါသွားပြီးတော့လိုက်ထွက်လေးအသေးလေးတစီဒီမှာချက်ပြီးတော့တင်သွားပြီးတော့ငါရောင်းချင်တယ်ဆိုတော့ကိုတိုင်တယောက်တည်းကြတော့လဲမသွားရဲအမတို့ကနေရဆိုတော့လဲတိတ်ပြီးတော့မသွားသွားပြီးတော့မမှန်ဖြစ်တဲ့ဟိုဆိုင်တလောက်တလောက်တလောက်ပြည့်ရဆိုင်ကတလောက်ဆယ်သေးဟိုလာတလောက်ဒါတူ short ပြီးထားတာဟုတ်အရင်တော့ဆိုရင်12သိန်းပါအဲ့ကနေပြီးတော့အလိုဈေးတွေအယောင်ပါတယ်အယောင်ပါတယ်ဆိုပြီးတော့ short ပြီးထားတာအခုဆိုညနေခင်းဆိုဒီရှိမှာအကုန်လုံးတွန်းလဲနေတယ်အမတော်တွန်းလဲနေပဲရောင်းချင်တော့တာတွန်းလဲနေရောင်းကိုရောင်းရသမျှအမျက်ပဲဒါပေမဲ့အဲ့တော့စားသူကြတော့အဆင်မပြေပြန်ထိုင်စားကြတော့သူကကြတော့ထိုင်စားပြီးအေးဆေးဆေးစကားလေးပြောပြီးတော့စားကျင်လာအဲ့ဒါမတူတော့မတူဘူးပေါ့ဒီခန်းစည်းရိတ်တွေရှိရတယ်လေကိုကဈေးနှုန်းကကြတော့လေနော်အားလုံးစားနေတဲ့ဈေးနှုန်းကိုပြထားတယ်ဒါဆိုသူတွေပေါ်ထားတဲ့ဈေးကဏ္ဍဖြစ်နေတာအားအဲ့ဒါပေါ့အဲ့လိုပေါ့အများကိုပဲကိုကြည့်တာလေကိုအတွက်တည်းပဲကိုကြည့်လို့မရဘူးလေဘုတ်ချိန်နေနေဆိုပို့ဆိုပါတာလူတိုင်းဒုက္ခရောက်နေတဲ့အချိန်တွေကြီးပဲလေအဲ့ဒါဆိုတော့မတက်သေးဘူးထားထားအောင်မယ်တောက်ခံလို့ရတယ်တော့တောက်ခံအောင်မို့ဝယ်သူတွေအကုန်လုံးကအမရောဈေးတက်ခိုင်းနေအမဈေးတက်တော့လေဈေးတက်တော့လေဒီမှာဟိုကျမရတယ်တော့နည်းနည်းတောက်ခံထားအောင်မယ်ဟိုဟာပေါ့အများစားနိုင်တဲ့အခြေအနေဘာညာပေါ့ရေကအခုဆိုရင်တော့အဲ့ပေါ့အလူတွေကလည်းမရှိတော့ order တွေကလည်းမရှိဘူးနောက်တော့ order လာမေးတာပုံမှန်ရအောင် order တွေလက်ခံတာပါလက်ခံတယ် order လက်ခံတယ်အရင်တော့ဆိုရင်ပဲ order တွေကပူချက်တကြံဆိုရင်ဟိုတရနေ့ကနေစားပြီးတော့ဇတိုင်နေ့ရဲ့ order ရှိတယ်အဲ့လို community တွေ community တွေကအဲ့မှာလာစားတယ်လာစားပြီးအဲ့သူတို့ပွဲမွေးနေ့ပွဲတို့နှစ်ပတ်လည်ပွဲတို့ဆိုရင်တော်တော်များများမှားတယ်တော်များမှားဟိုအေးအင်းစိန်လို့ဘာလို့ထိမှားကြတယ်အဲ့လိုမျိုးတွေအော်ဒါတော်တော်များများပါတယ်ဒီကိုဗစ်မှာတော့အလှမလို့ရတော့ကိုအော်နေမဖြစ်ကြတော့တိတ်မရှိကြသေးဘူးဒီနှစ်တော့လာမထင်တာပဲအာဂျာကော့တေလန်ဒါအင်နမန်48ဂျာကော့တေလန်ကြောက်မြောင်းနေမှာပေါ့ကြည့်ပါလေစားတော့ပြီအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဒါနောက်လည်းများများလေးလာပြီးတော့အပိတ်ကြပါ
Thank you.